Facebook account လောမကြအောင်ဘာတွေဆောင်အားရှာရမလဲအခုရပိုင်း Facebook account နေလောကြအောင်မျိုးဒီစပဲဖြစ်တာမျိုးတွေနေယူပြီးမှမကြခဏတွေးကြမယ်လို့ထင်ပါတယ်အဲဒါတွေကအများသောအားဖြင့် community standard တွေနဲ့ညီလို့ဖြစ်တာများပါတယ်သူတို့ထဲမှာပါတဲ့အချက်တွေကအရှိကြီးတွေရေးထားလို့ညီမဗီဒီယိုရှင်းသွားမှာဆိုလို့တတိထားမယ့်အချက်လေးတွေပဲပြောပြပေးခြင်းပါတယ်နံပါတ်၁အချက်အနေနဲ့ကတော့ information အမှားတွေတင်ပေးတာမျိုးနံပါတ်2အချက်အနေနဲ့ကတော့ hate speech တွေသုံးပြီးတော့ comment ဒါမှမဟုတ် support တင်တာမျိုးနံပါတ်3အချက်အနေနဲ့ကတော့ကလေးလေးတွေရဲ့ပုံတွေတင်တဲ့အခါမှာတစ်ခါတလေဖင်တုံးလုံးပုံလေးတွေတင်မိတာမျိုးနံပါတ်4အချက်အနေနဲ့ကတော့သွေးထွက်တန်ယူဖြစ်တဲ့ပုံတွေတင်မိတာမျိုးနံပါတ်5အချက်အနေနဲ့ကတော့ကိုယ့်ရဲ့ page မှာတင်ထားတဲ့ post တစ်ခုကိုတခြား wall ပေါ်မှာ share တာမျိုးမဟုတ်ဘဲနဲ့အဲ group တွေအများကြီးမှာ like ပြီးတော့ share လိုက်ရင်လည်းကြားတတ်ပါသေးရဲ့နောက်ဆုံးအချက်အနေနဲ့ကတော့ fake account တွေပါပဲတချို့ကပြောကြပါလိမ့်မယ်ခုနကပြောခဲ့တဲ့အချက်တွေကငါတို့ကတော့လောက်ထားပါတယ်ဘာမှမဖြစ်ဘူးဆိုတော့ပြောကြပါလိမ့်မယ်ဟုတ်ပါတယ်အဲ့ဒါက Facebook ရဲ့ AI ကမတိလိုက်တဲ့အခါမျိုးနဲ့ကိုယ့်ကို report မလုပ်သေးလို့ပါအဲကိုယ့်ကိုအမြင်မကြည်တဲ့သူတယောက်က report လုပ်လိုက်ပြီဆိုလို့ရှိရင်တန်းပြီးတော့ကြာသွားနိုင်ပါတယ်ဆိုတော့ဒီအချက်လေးတွေကိုသတိထားဖို့အတွက်ပြောချင်ပါတယ်လက်ရှိမှာ Facebook account တွေလော့ကျသွားတာမျိုး disable ဖြစ်သွားတာမျိုးတွေကလူအလုံးနေတာမဟုတ်ဘဲနဲ့ Facebook ရဲ့ AI ကလုံနေတာပါလူသားပေါင်းများစွာရဲ့ comment တွေ post တွေကတစ်စက္ကန့်မှာမနေမနောတက်နေတဲ့အတွက်ကြောင့်မလို့ Facebook ရဲ့ AI ကလွတ်သွားတာမျိုးတွေလည်းရှိလို့ကိုကတင်လိုက်ပြီးမဲ့လော့ကျမသွားတာမျိုးတွေလည်းရှိပါသေးရဲ့ညီမတို့ရဲ့ ECD Mobile and Computer Center မှာ mobile phone, computer နဲ့ electronic gadgets များကိုတနေရာထဲမှာစုံစုံလင်လင်ရရှိနိုင်ပါတယ်။ဒါအပြင်မြန်မာနိုင်ငံအနက် Rice Bag ရောက်ရှိတဲ့နေရာတိုင်းကိုအေးအငွေချေစနစ်နဲ့လည်းဝန်ဆောင်ပေးနေပါတယ်ရှင်။ AI မှာ keyword တွေထည့်ထားလို့အဲ့ keyword နဲ့တူတဲ့စကားလုံးသုံးလိုက်မိပြီဆိုတာနဲ့ auto span ဒါမှမဟုတ်အဲသုံးရလောက်ဘာမှလုံးမရဘဲနဲ့ restricted ဖြစ်သွားတာမျိုးတွေလည်းရှိပါသေးရဲ့။အဲတစ်ခါလေကြားလို့ရှိရင် AI ရဲ့အမှားကြောင့်ပုံမှန်သုံးနေတဲ့ account တွေနောက်ပြီးတော့information အမှန်ထည့်ထားတဲ့ account တွေမှာဆိုလို့ရှိရင်လည်း unlock lock ဒါမှမဟုတ် disable ဖြစ်သက်ပါသေးရဲ့အဲအဲ့လိုမျိုးဆိုလို့ရှိရင် ID တင်ပြီးတော့ unlock ပြန်လုပ်လိုက်မယ်ဆိုလို့ရှိရင်အဲပြန်သုံးလို့ရပါမယ်တစ်ခါလေမှာဆိုလို့ရှိရင် AI ရဲ့အမှားကြောင့်အဲ permit disable ကျသွားမျိုးတွေလည်းရှိပါသေးရဲ့နောက်ဆုံးအရေးကြီးတဲ့အချက်ကတော့ VPN သုံးတဲ့အခါမှာ location ကိုခဏခဏချိန်မသုံးဖို့ပါပဲ location ခဏခဏချိန်သုံးတဲ့အခါဆိုလို့ရှိရင် account အဟက်ခံရတယ်ထင်ပြီးတော့အဲ account ကို lock ချပြတ်တက်ပါသေးရဲ့ခုနကအပေါ်ကပြောခဲ့တဲ့အချက်လေးတွေကိုလိုက်နာနိုင်မယ်ဆိုလို့ရှိရင်ညီမတို့ရဲ့ Facebook account တွေ disable ဖြစ်တာမျိုးလော့ကျတာမျိုးတွေကနေပြီးတော့ကာကွယ်နိုင်မှာပဲဖြစ်ပါတယ်တကယ်လို့ Facebook နဲ့ပတ်သက်ပြီးတော့သိချင်တာလေးရှိရဲဆိုလို့ရှိရင်ဒီရောက်က comment မှာဝင်ပေးသွားလို့လည်းရပါတယ်ဒီနေ့အတွက် video လေးကတော့ဒီလောက်ပါပဲဒီ video လေးကိုအဆုံးထိကြည့်ရှုပေးကြတဲ့အတွက်ကျေးဇူးများတင်ပါတယ်